ဒါကြောင့်ဒုစရာတွေကပြောတာအေးကွာတဲ့ဒီထဲမှာကိုမကောင်းတဲ့လူပါလို့ရင်ခွက်လို့ပါတော့ဆင်းပြောပြမယ်ဒုစရာတွေကပါပြောတယ်ဆိုအေးကွာတဲ့အလူတဲ့လူသာသာဆိုလက်ကလေးတစ်ဖက်ကုတ်နေတယ်တဲ့ကျွတ်သားလေးပြောက်လာပြီလက်ကဟုတ်တော့ကိုတွေကကြောင့်အလူလို့လူသိမှကြောက်လို့လက်ကလေးကိုမသိုးတဲ့အိမ်ကြီးရဲ့တမိန်လေးနဲ့ပုတ်ပွက်ပြီးတော့ပေါ့တကူလေးကင်ပြာလေးနဲ့လက်ကင်ပြာလေးနဲ့ပြည့်ပွက်ပြီးတော့ပေါ့အလူအိမ်ကတမဲစားတဲ့ခါကျတော့လက်ကလေးတစ်ဖက်ကိုဖွက်ပြီးတော့အခြားလက်တစ်ဖက်နဲ့စားလို့ရသေးတယ်ကွာတစ်ဖက်ကုတ်တော့လူမသိဘူးတဲ့နော်လက်ကလေးဖွက်ထားလို့ရသေးတယ်အနုဟုတ်ပြီနော်ဟေးတစ်ဖက်ကုတ်လာပြီဆိုတော့ဟဲ့ကောင်လူသိပြီဖုံးရတော့ဘူးတဲ့ယောဂီတို့တစ်ဖက်တော့မကုတ်နဲ့ဟုတ်တယ်မလားကြိုက်တာကုတ်လိုက်ရတယ်ပြဿနာမရှိဘူးနော်ဘုန်းကြီးပြောပြနေတာအဲ့ဒါကြီးပြောပြတာတရား30နှစ်တည်းပါတော့ကိုပါလေကိုညာကသုံးသက်ပါဦးဆင်းပြောပြတယ်ကိုကိုယ်တိုင်သင်တို့ကိုယ်တိုင်ကိုပဲညာဖြစ်ကြတဲ့ခါမှာအီဒီယားတို့ဒီအကျိုးမရှိဘူးရှားတာမပြောဘူးဖယ်လိုက်ပေါ့လို့ဦးဆင်းပြောပြဘယ်လိုပဲပြောပြောအီဒီယားတို့ဒီကိုကိုယ်တိုင်ကိုပဲညာနဲ့စဉ်းစားပြီးနှလုံးအိမ်ထဲမှာထည့်ကျင်သုံးလိုက်ရှမ်းသာဒုက္ခရရဆိုရင်ထည့်ပြီးကျင်သုံးလိုက်ပေါ့ဟုတ်တယ်မလားဟိုကလည်းမလုပ်တတ်ဒီကလည်းမလုပ်တတ်ချားလဲချားနေရတယ်ချားလဲချားခဲ့ဘူးတယ်တခုတော့ရှိတယ်ကွာကိုယ်တော့ဘယ်လိုဟောလဲအခုသူကဘယ်လိုဟောလဲဟဲ့လို့ပြောတိုင်းနေနေတိုင်းနေစေပဲဖြစ်ပြီးဘာမှမရဘူးအဲ့တော့မှတ်သားဦးဇင်းတို့ကိုလည်းတရားစာရင်တော့အဲ့လိုတိုင်းရဲ့ဘူးလေတော့တိုင်းနေကိုသိရဲ့ကိုသိရဲ့အတူထွာလေးနဲ့တိုင်းနေတိုင်းနေခါကျတော့လိုက်တိုင်းရောမရနဲ့တော့နော်တော့သွားပြီးမတိုင်းနဲ့ဘယ်တော့မှမရတော့ဘူးလို့ပြောပြတော့တိုင်းနေတိုင်းရှင်တိုင်းညံကမရောက်တော့ခိုးပြီးလိုက်တဲ့တရားရှင်လည်းမရောက်တော့ဒါတော့ဒီစာအုပ်ဆိုင်ကြီးခက်မှာဘိုးဘိုးဆိုပြီးပေါက်ွက်နေတဲ့သီရှာကင်ပြောတာမိမိကိုမိမိတို့ဘယ်လိုဟောတာကိုဘုဘုဆောင်တဲ့တပည့်တွေကိုလားဦးစင်းပေါ်တိုင်းပါဝင်အားစားဟုတ်ပြီနော်အခြားဆရာတွေရောဘုဘုဆောင်တဲ့တပည့်တွေကိုလားအေးဟုတ်ပြီနော်ယောဂီတို့ကဘုသူရိပ်သာပါအားထုတ်တာဘုဘုရိပ်သာဘုသူရဲ့ဥပနိတိယဘုဘုဆရာတော်ဘုရားရဲ့ဥပနိတိယဒါဆိုဘုဘုဆရာတော်ပြောခဲ့တဲ့စကားတွေတရားတွေအဲ့မှာမရှိဘူးလားရှိနေတယ်ဒီမှာဘုဘုဆရာတော်ရဲ့တရားကိုယူပြောတာကိုဘာလို့အဲ့ဒါကိုလက်မခံနိုင်ပဲဖြစ်နေတာเออเอ้อสร้างว่าเนาะเอ้อตีโกรู้ว่าเลยเอ้อก้าวนี่ย่อยู่ไอ้หนูนี่น้าเลยเนาะตมุริยะทิศสารีป่วยอ่ะมายองลောกะเนี่ยชีวาชาราดิชีวาอุสารีสุซ้องนี่ดูดิโกเรสุซ้องเนี่ยตมุริยะทิศสารีติดเลยโหลเทมาจอกโกโกเรอะลุลุเนี่ยตมุริยะทิศสารีติดเลยโหลเทมาจอกเอ้อเตียตะมาโหลขอเลยเตียอ่ะมันโหไม่ติดอ่ะเนาะแม็กเกนอ่ะนานๆไม่มันเนาะอเปียอ่ะลุแล้วไม่พี่ใส่แล้วไม่เงี้ยงเตียตะมาโหสุบิเตราตวายอ่ะลောกะโจชีวาแล้วไม่ผิดท้อใส่แล้วเงี้ยงงูไว้ไม่ยะเว้ยเนี่ยတို့ဆရာပြောလို့ဖြစ်တစ်ချက်ရှိတော့တတရာပြက်တစ်ချက်ရှိတော့အုပ်စေတာနှစ်ချက်နဲ့အပေသွားတယ်အကုန်အောင်ပြောလိုက်မယ်နော်သတိထားရတာပြောပြဒါရီကိုပြောတာတရားကိုဖြစ်လို့အချက်ရှိတော့ဖြစ်လို့ရှိတဲ့အကြောင်းတတရာဆိုတယ်တရားမသိဘူးပြက်လို့အချက်ရှိတဲ့ခါရောက်တယ်တရားကိုအမှန်မသိလို့ပြက်လို့အပြက်ကိုလုံးတဲ့အကြောင်းအုပ်စေတာပေါ့ဖြစ်တစ်ချက်တတရာပြက်တစ်ချက်အုပ်စေတာတတရာအုပ်စေတာဆက်မားဖြတ်မားအစွန်းနှစ်ပါးနဲ့အဲ့အောင်ပဲသွားတယ်ဘယ်လိုလဲ။ဒါကြောင့်ဖြစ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 ်ဒီမလုပ်နေတဲ့။အရင်ကဒီကပြိုးနေတဲ့အရာကိုသိချာလာတော့ပါ။အတိမမှန်ရင်ဘာမှလုပ်လို့မရဘူး။ဒါကြောင့်ယောဂီကိုပထမဆုံးနေ့ကဦးစင်းသုံးပါပြီးတော့တောင်းပန်ခဲ့တဲ့စကားရှိတယ်လေ။ပထမတရားနေ့နဲ့လည်းနားလည်သွားတာရှင်းရှင်းပဲ။ခုနှစ်ရက်ပြည့်မှလည်းနားလည်သွားရင်နားလည်သွားလိမ့်မယ်လို့ပြောခဲ့ဦးလားပြောခဲ့လား။ပြောခဲ့တယ်။အဲ့တော့ဒီကိုယောဂီကိုသတိထားဖို့မလိုဘူးလားလို့လား။ဘုန်းကြီးဘာမှမလုပ်တတ်ဘူးဆိုမေတ္တာလေးပို့နေပါထိုင်ပြီးတော့တော့ဂုံတော်လေးပွားနေပါလို့မပြောခဲ့ဘူးလားပြောခဲ့လားဒါပေမဲ့ပြောတဲ့တရားတွေကိုနှလုံးသွင်းဘသူများပြောခဲ့တဲ့တရားတွေကိုသူများပြောတဲ့အချိန်မှာတော့ပေါ့အခုချိန်မှာကမ္ဘာနာဘန်းနေသူ့ကိုဆရာတင်ထားတာမို့လားမှန်ပါဗျာအေးအဲ့ဒီမှာပြောတဲ့တိုင်းလေးလုပ်နေပါမှန်ပါဗျာဟုတ်တယ်မလားကမ္ဘာဆရာရဲ့စကားကိုနားတော်ရတယ်ဆိုမှန်ပါဗျာအေးအဲ့ဒါကြောကဲနားမတော်ရင်ဦးစင်းပြောတာသုံးသက်တာကိုသုံးသက်တတ်ဖို့အတွက်ဦးစင်းအများကြီးပြောခဲ့ပြီတော့ပညာကြီးချဲ့ပြီတော့အဲ့လိုလေးကိုကပြောတဲ့တိုင်းလေးလိုက်လာတော့မယ်လုံးကြည့်မယ်သူကိုစိတ်အေးတာအตาလေးတွေ့သွားပါဘာအခုကတော့ကိုကတိုက်တာနေလေကိုကမန်းဆရာပြောကိုမန်းဆရာဆရာပြောနေတယ်လုံးကြည့်လိုက်အခုဒီကမန်းဆရာလာတော့ဒီကမန်းဆရာပြောနေတယ်လုံးကြည့်လိုက်နှစ်ခုကိုနောက်ကျမှချိန်စပြီးနှလုံးသွင်းကြည့်လိုက်ဘယ်ဟာငါစိတ်နှလုံးကိုတကယ်လွတ်လပ်ပေါ်ပါစေသလဲအဲ့လိုလုံးရတယ်တရားဆိုတာအဲ့လိုမလုပ်တဲ့ရုပ်ကြီးကိုတရားစကားဝဲပေါင်းမိကုံမဆုံးမုံမဆုံးပေါ့ဘယ်လိုပြီးနိုင်မလဲဟုတ်တယ်မလားဟေးဥနာနာမလာတော့သူကတော့အမြဲတမ်းအားထုတ်နေမှုတွေသူကစူးစမ်းပေးတာပါလေအမြဲတမ်းကမ္ဘာတန်းဆရာကြီးသူကပြောင်းလဲပြီးပြင့်ပေးနေပါပါယောဂီတို့အတွက်ဒါပေမဲ့တစ်ချက်တည်းအမြဲတမ်းလုပ်နေသွားရင်ကိုယ့်ဘဝတန်ဖို့မများဘူးလားများလားဟောပြီဒါဆိုယောဂီတို့သမုဒိယသစ္စာဆိုတာဟာအပြင်မှာသားချင်းမှုမရချင်းမှုစီးပွားဥစ္စာရှာဖွေမှုကိုယ့်ရဲ့ဒကာဓမ္မကြီးစားတော်မှုနဲ့ရှာဖွေနေတဲ့အလုပ်တွေဟောပြောနေတဲ့အလုပ်တွေကိုသမုဒိယသစ္စာခွဲလို့
်အဲ့ဒါရောက်ရောက်ပြောပြမယ်တရားသိသူဖြစ်ဖြစ်မသိသူဖြစ်ဖြစ်သာသမီဤကိုယ်မှမှအတွက်၎င်းမိမိဘဝတိုးတက်ရတိုးကျကြောင်းတို့၎င်းလောကအများသတ္တဝါချမ်းသာဖို့အတွက်၎င်းစီးပွားဥစ္စာချပွေတယ်ထားကြလုံးလာဝေးရဥဒ္ဓါရသမ္မာရာထားကြလုံးလာဝေးရလည်းပြည့်စုံတယ်အာရကသမ္မာရာရရလာတာကိုကောင်းစွာစောင့်ရှောက်ထိမ့်သိမ့်တယ်ခင်ဗျားတို့ဘုရားမင်းကရုပ်ကိုလိုက်ကြတပိတော့တဲ့ဟိုမှာဘေးကိုတရားတွေပါလိုက်ခေါ်တော့တဲ့စံလေးတွေပါရရတယ်တဲ့ပုံကြီးတယ်ဟိုမှာအဲ့တော့စံလေးတွေပါလေးကိုဟိုမှာကိုရောင်ထဲမှာလောင်ထားတယ်တပိတော့အဲ့ဒါကြီးနဲ့ထုတ်ပြီးတော့ကျွေးပါတယ်တဲ့လိုအပ်တဲ့ခါမှာရှားဘုန်းကြီးကိုရောင်းစားလိုက်ပြီရှားဘုန်းကြီးကိုရောင်းစားလိုက်ပြီပြောင်းပြောတာကျွန်တော်ရပါညာကြီးပဲရောင်းစားလိုက်ပြီဓမ္မငွေစုထားပြီဘဟုတ်ရုပ်လုံးကုန်ပြီနော်ညာကြီးလေကျွန်တော်တကယ်ကြီးကမ္မထံဘုန်းကြီးတွေသူများကမ္မထံပေးတယ်ပြီးတော့အင်္ဂလိပ်တစ်ချက်သွားနားထောင်နေတာလောက်နေတယ်ဒါပြောမလဲဂုံဂုံလိုက်နေတာအဲ့လိုနေညာကြီးကိုရုပ်ယူဘယူဆိုင်ပါပြောနေတယ်ပတ်စံရလာတယ်တရားဝဲပြန်လာရက်တော့တယ်ရောယူတော့မသိဘူးပြောတယ်ကွာဘူးဘာမှမကျရိုက်ရှာလဲမတတ်လဲပြောပလိုက်တော့အခုတော့ဟုတ်တယ်မလားရောယူစေတနာကြီးလို့ပြောနေတာပါဗျာအလိမ့်နေကြီးပဲတော့ရောယူလို့ပဲကျွန်ုပ်ဒီရောယူတရားစစ်တရားမှမဟုတ်ဘဲနဲ့တရားစစ်တရားမှလို့လိညာဟောရည်ရှိတော့ပြန်လမ်းမရှိပါသေးတာကျွန်ုပ်တို့အာမလုံးနဲ့ဒါဒီမုတ်ချတရားပြီဆိုအာနော်ကျွန်တော်ဒီပြန်လာမှရှိပါသေးလားသိစက်တိရှိတယ်နော်အသက်ကိုရင်းရသာသနာကိုရှိပါအဲ့ဒါကြောင့်ပြောတဲ့ကောင်ဒီရှာလာတော့ကျွန်တော်ကအသက်တည်းရှိတယ်တရားကိုအသက်တည်းရှိတယ်ဘာလို့စိတ်ကိုအေးစီလို့နော်အဲ့ဒါပြောပြတာစိတ်မအေးပဲအသက်ရှင်နေတာဘာလို့အေးအဲ့ဒါပြောပြနော်ဒါကြောင့်ယောဂီတို့ပေါ်တော်တရားကြီးဗုဒ္ဓနဲ့ဗုဒ္ဓရဲ့ပုဒ္ဒဗုဒ္ဓပုဒ္ဒလို့ခေါ်တယ်ဗုဒ္ဓရဲ့တပည့်သားကြီးဟောတဲ့သူတို့ကောင်ကြီးဟောတဲ့တရားစစ်တရားမှန်လွတ်မြောက်ကြောင်းအမှန်ဖြစ်ပါကြီးသစ္စာဆိုမယ်ဒီသစ္စာသားလေးမှန်ဖြစ်ပါ၏ကျွန်ုပ်ဒီပစ္စည်းလေးပါရလို့မူထင်ပေါ်ကျော်ကြားလို့မူပူဇော်ခံလို့မူအားဖြင့်ဤတရားဝဲကိုလာရဟောရည်ရှိသောကျွန်ုပ်တို့ပြန်လဲမရှိပါသေးလားမှန်သောဟောရည်ကိုတာဝနာကျုပ်ကိုစတဲ့ဟိုတယ်ဝိုးရုံနဲ့သောယဟန်ကောင်းရဲ့နဲ့သွားသည်ဧကန်စစ်စစ်ဖြစ်ပါသေးလားအဲ့ဒါသစ္စာကျွန်ုပ်တို့မှာစိုးစရာသစ္စာကြီးရှိတယ်ရုပ်ယူလေစိုးစရာသစ္စာရှိအောင်လုပ်ထားနော်ကြောင်ပြောတကယ်သိပြီးတော့ဟောတာเออအဲ့တော့ဒေရှာနာတော့အဲ့တော့လောကထဲမှာအဲ့တော့ယောဂီတို့ကဖြစ်နေတာစီးပွားချာရင်သမုဒိယသစ္စာပတ်စံဆိုရင်သမုဒိယသစ္စာအခုဥဏနာမှာလားခမည်းတော်တဲ့စံနေစုထားတယ်အဲ့ဒါသမုဒိယသစ္စာလားဟုတ်ပါဘူးခင်ဗျာဒါဝါဒီတော့ဖို့တွေ့ဟုတ်တယ်မလားအေးအဲ့မလေးငါတို့ကတော့သစ္စာတွေလုပ်နေတာငါတို့ဆရာတော်ကတော့စံနေကောင်းတဲ့စုရသမုဒိယတွေဖြစ်နေလို့ကြာယောဂီတို့ကထင်းနေသလားဟုတ်ပါဘူးခင်ဗျာအေးမလုပ်ပါနဲ့ဗျာအဲ့ဒါပြောပြတယ်နော်သူကမြောင်မတကြလုံးတစ်ခါလေးအိပ်ရရအောင်မဖြစ်ပါဘူးနော်တို့ကလည်းရရှင်းတဲ့မှာအိပ်တဲ့သူဆက်လိုက်တော့မှအိပ်တာမဟုတ်ဘူးဒီကြောင်းလေးရောက်လာလို့ကျွန်တော်ကြောင်းလေးရတယ်ကနော်ဘာလို့ပါလို့လဲဆိုတော့တို့ကတိတ်ခတ်တဲ့သူတွေနော်ကြောင်းလေးကြောင်းရောက်လဲတိတ်ခဲခတ်တာဒီကြောင်းကဘာလို့လဲငါဆက်လာမယ်ကြောင်းလာဆက်မလာသေးနဲ့ကြောင်းလာအမှန်တိုင်းပြောတာနော်အမှန်တိုင်းပဲနော်နေတဲ့နေပဲမနေတဲ့ပြန်သွားမယ်အဲ့လိုလူမျိုးတွေဘာလတ်လာမှမငဲ့တတ်ဘူးနော်မငဲ့ဘူးအမှန်တရားကိုသိတယ်စိတ်သတိရှိတယ်မနှောင်ဖွက်တတ်ဘူးမနှောင်ဖွက်တတ်တဲ့စိတ်ကရှင်းတယ်မမျော်လင့်ဘူးလေတော့နောက်ကြုတ်လည်းပြေးရအောင်တော့လို့ပြောတဲ့ဘုန်းကြီးမျိုးမဟုတ်ဘူးမပြစ်မှာကြောက်လို့လည်းရှော့ဖို့ခေါ်တဲ့ဘုန်းကြီးမဟုတ်ဘူးမှန်တော့မသိသိအောင်သိမယ်အဲ့လိုကိုယ်ကြိုက်ကြက်ကြိုက်ကြက်အဲ့တရားသိသွားရင်အဲ့လိုစင်ကလုံးချမ်းသာပါသေးတာအဲ့လိုအသိနဲ့အဲ့လိုနှလုံးသားနဲ့သိတာဟုတ်ပြီတော့သိချာလာတော့အဲ့တော့ရောယူအပြင်မှာစီးပွားဥစ္စာလုပ်တာကိုသမုဒိယသစ္စာဖွဲ့လို့ပေါ့လေတရားသိသိမသိသိဘယ်လိုအဝိဇ္ဇာတော်မှဖြစ်ကလားဖြစ်ဖြစ်တယုတ်ဖြစ်ဖြစ်မြန်မာဖြစ်ဖြစ်ဘုရားဘာသာကိုပိုးဝယ်သူဖြစ်ဖြစ်မပိုးဝယ်သူဖြစ်ဖြစ်အဲစီးပွားဥစ္စာချာနေပြီးတော့မိမိခန္ဓာကိုချမ်းသာဖို့အများသတ္တဝါကိုပေးကမ်းဆောင်ကြဖို့သူ့ဆိုင်ရာဆိုင်ရာအလုပ်တွေလုပ်ပြီးတော့စီးပွားဥစ္စာကိုစုဆောင်းနေကြတော့သူများအဲလိုပုဂ္ဂိုလ်များကိုသမုဒိယသစ္စာမဖွဲရဘုရားကိုယ်တိုင်မဖွဲခဲ့ဘူးရောယူကလောဘလေးတုံးဖြစ်ရင်သမုဒိယသစ္စာဟာလောဘခန္ဓာကိုယ်နဲ့ရှာတဲ့လောဘအပြည့်မရှိဘူးလောကပေးနေအောင်ရှာတဲ့လောဘအပြည့်မရှိဘူးသမာလောဘလို့ခေါ်တယ်။မပယ်ရဘူးသမုဒိယသစ္စာမခွဲရဘူး။ယောဂီကလောဘကိုအကုန်သမုဒိယသစ္စာခွဲ။ရှာပွင့်ရင်အကုန်လုံးသမုဒိယသစ္စာခွဲတယ်။သိသိရင်သမုဒိယသစ္စာခွဲတယ်။အမရိဟဲတရားရင်လာပြီးစီးပွားရတယ်လို့တော့ဘာတွေဖြစ်မှမလို့တဲ့တော့ဒီလိုများတော့သူများမင်းခေါ်လိုက်သေးတယ်။အမရိမဟုတ်ဘူးလို့ပြောတယ်နေရာတိုင်းနေရာတိုင်းခင်ဗျကျွန်တို့တို့မြန်မာပြည်ပတ်နေတာ။အဲ့ဒါပြောပြတာ။အဲ့တော့သမုဒိယသစ္စာခွဲရတယ်မလွယ်ဘူးလား။အဲ့လွယ်တော့အဲ့လိုအလုံးလုံးမဲ့လို့ဒီကိုသမုဒိယသစ္စာပဲဆိုပြီးမပယ်ဘူးလားပယ်တော့ခန္ဓာကိုယ်နဲ့အကျိုးစီးပွားဖြစ်သေးလားဘဝရတိုးတက်သေးလားတဲ့အောင်ပြောမယ်ဟေ့လူမွေးကြောင်သေးလားအေးအဲ့ဒါပြောပြတာ
ဆိုအဲ့ဒါကြောင့်မလို့အပြင်မှာအလုံးလုံးတာကြီးကိုသမုဒိယသစ္စာမဖွဲရဖွဲလဲမဖွဲနဲ့ရသော်ပြဥဒ္ဒါနသမ္မရာထားကြောင့်လုံးလိုက်ဝိရိယရှိကာအားရကသမ္မရာရှာဖို့ရလာလေးကိုစုဆောင်ပါသမသိဝိရိယသာတာမြတ်မြတ်တာသုံးပါကလျာဏမိတ်ရသမ္မရာနော်လောကီစည်းဝါလောကုတ္တရာစိတ်ရဲ့လွတ်မြောက်မှုအကျိုးတရားရဖို့အတွက်မိတ်ကောင်းဆွေကောင်းရှိပါစေဒီလေးချက်နဲ့ဒီလိုဆိုရင်လောကကြီးမှာမချမ်းသာဘူးလားချမ်းသာလားချမ်းသာပါဘူးဒီချမ်းသာတယ်ပေါ့ပြီဒါဆိုယောဂီတို့သမုဒိယသစ္စာဆိုတာဘယ်ဟာကိုပြောတာလဲဟုတ်ကစပိုင်းကိုပြောပြဝိဇ္ဇာနဲ့တဏှာလို့မပြောနဲ့ယောဂီကအဲ့ဒါလို့မရဘူးအတိတ်ကြောင့်သမုဒိယသစ္စာပြစ္ဆုတ်ကံအကြောင်းသမုဒိယသစ္စာဆိုလို့မရဘူးယောဂီများအဲ့ဒါစာမြင်လို့ဆိုတာနှုတ်တိုက်ချပြီးလို့ Lady Sister ရခလေးတင်မုန်းကြီးကကာယေကာကယေယတာ ABC ဆိုတာနဲ့အတူတူပဲစကလုံးနေတက်တာပဲရှိတယ်ယောဂီများဘာမှကျိုးတရားဖြစ်မလာဘူးဒါဆိုသမုဒိယသစ္စာဆိုတာဘယ်ဟာလဲလို့ယောဂီကိုမေးတယ်ဘယ်ဟာလို့ဖြစ်နောက်ပြီးတော့လောက်ကုန်ပြီခန္ဓာမယံပါသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်ကမေဃသစ္စာသိတာကသမုဒိယသစ္စာသမုဒိယသစ္စာဘယ်ဟာမှမသိပဲဘလို့သိမလို့ယောဂီတို့ဘလို့သိမလို့ဒီနော်သမုဒိယသစ္စာဘယ်ဟာလဲလို့ဟုတ်တယ်ဘာမှလို့ပြောတော့ဆင်းရဲဖြစ်ကြောင်းမှာပေါ့ဘယ်ဟာကိုပြောတာလဲအဝိဇ္ဇာနဲ့တဏှာလို့ရုပ်ရုပ်ပြောမလားပြောဦးရရင်တော့အဲ့လိုပဲပြောတာပေါ့လားယူယူတော့တကယ်သနာနေဗျာယူလို့တော့တကယ်တော့ဗျာယူလို့ဘယ်လိုလုပ်မလို့ယူလို့ဖြာဖို့ပြောကြီးဆရာတော့ခင်ဗျာတော့ပဲသင်္ကန်းကတော့မကြိုက်ရတာတမယ်ပဲရှိတယ်သူခင်ဗျာဘုန်းကြီးကမေးတာရှင်းရှင်းလေးလေးအများတို့ဘာမှအချက်ခိုင်းနေတာမဟုတ်ဘူးသမုဒိယသစ္စာဆိုတာဘယ်ဟာတော့မဖြစ်မဟုတ်မသိဘူးဆိုလည်းမသိဘူးလို့ပြောဟောပေးမယ်ဘယ်လိုလုပ်ထားပါအောင်မသိလို့လည်းဟဲဟဲလို့လုပ်နေတယ်သူကအမသိနေတာဟဲ့လားကျောင်းဘုံသူရဲ့ကျောင်းဘုံသူရဲ့အဲမင်းရတခင်ဆိုရမလားနော်နော်ကျောင်းဘုံမျိုးကြီးကိုလေရောင်းလဲလဲရောက်လာခဲ့တယ်ကျွန်တော်ခင်ဗျားတို့မျက်လုံးလေးကလေးကလေးဘုလူကြီးရလေးလူကြီးရလေးနော်အမလေးဟာနော်ကျောင်းဘုံသူရဲ့အဲ့ကြည့်အောင်သမုဒိယသစ္စာအစ်စ်သည်သမုဒိယသစ္စာအစ်စ်သည်မနှောထွားတာမှာပေါ်လာတဲ့မြင်ခဲ့ဦးတဲ့အစင်းကြားခဲ့ဦးတဲ့အတန်လမ်းရှုခဲ့ဦးတဲ့အနံ့ယက်တိခဲ့ဦးတဲ့အရာဖြစ်ဖြစ်ခဲ့ဦးတဲ့အထီးတွေ့အဲ့ဒါကိုအရသာပြောတော့အုံးတော်မှာမှတ်ထားစာလိုပြောတော့သင်ရခါရမှာမှတ်ထားနော်အခုတီဗီလိုပြောရမယ်ဆိုရင်အပွေလေးဝဲလာရုပ်ရှင်ရိုက်ထားလေအပွေလေးဝဲလာအောက်ဆက်တွေကထိုးလိုက်မှန်သားရုံမှာရိုက်ထားတဲ့အတိုင်းလေးတွေပြန်ကျင်လာအိုက်ခန္ဓာတွေအဲ့ပစ္စုပန်ဖြစ်စေပြိဿကိုပါရခန္ဓာရုပ်ရုပ်အခုအိုက်မှာဟိုမှာဟိုမှာအိုးခင်ဗျားတို့ဘုံကြီးကဘုံကြီးနေအောင်လုပ်မယ်ဟိုမှာပိတ်ခါချက်ကြီးရေလုတ်ပေးထားတယ်အဲ့ပေါ်မှာဥပါမှာမရှိဘူးနော်ရုပ်ရုပ်တိုက်ရိုက်ကြရတယ်လားအဲ့ဒီပုံမှာဥပါမမရှိဘူးအပြင်မှာဥပါမရှိအဲ့ဒီပိတ်ကားချက်ပုံမှာပေါ်လာတာဥပါမနဲ့တူလာဒီကလက်လုပ်ရင်ဟိုမှာလည်းလှုပ်ဒီကရွှေပုံရင်ဟိုမှာလည်းတုပ်တရန်တူတယ်ဒါပေမဲ့အဲ့ဒီပိတ်ကားချက်ပုံမှာဥပါမတယောက်မရှိဘူးဥပါမဒီမှာတယောက်ပဲရှိတယ်ဟိုမှာနှစ်ယောက်ပေါ်တယ်ဟုတ်ဟိုမှာနှစ်ယောက်ပေါ်တယ်တွေ့လားရုပ်ရုပ်တို့နှစ်ယောက်တကောင်ထင်းနေတာမို့လားအေးအဲ့ဒါပြောပြတာဟိုမှာနှစ်ယောက်ပေါ်နေတယ်လေအဲ့ဒီကျမဥပမာပါလားပါပါဒါပေမဲ့ဥပမာတော့မတူလားတူလားပါပါအေးအဲ့လိုပဲဟဲ့လို့ဗီဒီယိုရိုက်ချက်ကင်မရာလေးနဲ့မျက်လုံးလေးနဲ့ဒူတယ်နားလေးနဲ့ဒူတယ်နှာခေါင်းအကြည့်လေးနဲ့ဒူတယ်ဆရာအကြည့်လေးနဲ့ဒူတယ်ကိုယ်အကြည့်နဲ့ဒူတယ်အဲ့အကြည့်မှ၅ချက်ကဟဲ့ဗီဒီယိုစကရင်ရဲ့ပံမလူးလေးနဲ့ဒူတယ်ပံမလူးဆိုလို့ရစာပေတည်းဆိုအဲ့ဒါကွန်ဘက်မီရာလို့ခေါ်တယ်ပံမလူးအခုံးတို့မျက်လုံးလေးကအခုံးလေးအဲ့ကြောင့်ခင်ဗျားကအာယတနာလို့ခေါ်တာသူကသိတော်ရဲ့ဗျာကျုပ်ကလေးဒီဘက်လေးကပြင်ပြောင်းတက်တယ်အဲ့ဒါကြောင့်ကျုပ်ကသိတယ်။ဩဒီမှာကျမှန်မလူခုံးကအဆောက်ကိုရှက်ပေးလိုက်တယ်။မှန်မလူအခွက်ကအဆောက်ကိုမရှက်ပေးနိုင်ဘူး။ဒါကြောင့်ဗီဒီယိုရိုက်တဲ့ခါမှာကင်မရာကိုတက်တဲ့ခါမှာကင်မရာရဲ့မှန်ကမှန်မလူအခုံး